1999တနှစ်တည်းတရက်တည်းတလမှုရပါတော့အချိန်လေးပဲกว่าအဲတော့ဘယ်လိုလွန်ခဲ့လွန်ခဲ့3နှစ်လောက်ကစတွေ့ပြီးတော့ခင်သွားတယ်ခင်ပြီးတော့လို့သူများရောပြောကြတာပေါ့တရက်တည်းမှုရင်ဖွားဘက်တော်ရေးတဲ့အမျိုးတော်ရဲ့အဲ့ဒါဆိုဘယ်လိုတော့အခုချိန်ထိရောအမျိုးဘယ်လိုတော်ရမလဲကိုယ့်ကိုစဉ်းစားနေရနေရတာလေဆိုတော့အာလိုပါပဲတော်တော်များတွေ့ကြသလိုပဲဘယ်လိုတော့အရန်ချစ်တယ်အရန်ခင်တယ်စိတ်ရှိအမြဲဆက်နေတယ်သူကအခုအမေရိကန်ရောက်သွားပြီပေါ့နော်စာသွားတင်နေဆိုတော့ဘက်ဒီမှာကျန်ခဲ့နုပညာလုံးလုံးနေဟုတ်သူကစလာတဲ့ကဘယ်လောက်ဟိုအမေရိကန်ပြန်လာပြီးတော့သူဘယ်ဘယ်လိုချင်တာပေါ့နော်ဘယ်သူ့ကိုပူဇော်တော့မဟုတ်ဘယ်လိုဖနှက်လိုချင်တယ်ဖနှက်ဖနှက်ဟိုအဖြစ်ပေးပါလို့ဝယ်လာပေးပါဆိုတော့သူဆက်မယူဝယ်လာတယ်ဒီရောက်တော့လဲbrand ni wa pe ye tu wa tu ko sugar mommy phin na ko wa sugar daddy mi shi so le tu wa le tu wa best sponsor ye so tu akon lo pe me to pyo ye best ya ba pya ma lo chin mo no so a lo myo ye ba ba ya le pe ye tu wa le pe ye tiao tiao la saung ni pyan lan pe ye cha ya ma tu tu pyan naw mo no tu le sai sing gan ni 3 nai law lo ma aisa lo aisa lo tu ko rai lout tha tu ko rai tu le ye le ne ဘာပဲပုံနေနေသူရသူလောက်တာအိစာအောင်လုံးနေလို့သူလေးစိတ်ကိုတနားလောက်နောက်ကြဘယ်လားမသိဘူးဘယ်လားလေးစိတ်မှာထိုင်စားတနားကြောနေပြီဟိုဟာ checking counter ပိတ်နေပိတ်နေဆိုတော့သူစိတ်ပူနေပြီးလဲပြီးတော့သူ့အမေကပြောပြအိစာလေးလုံးနေလို့အာဖွင့်မဖက်နဲ့အခုချိန်နဲ့ငိုလိုက်မယ်လေးစိတ်ကြီးပါဆိုတော့သူကလည်းတော့ဆိုတော့လူကလည်းငိုချင်နေတယ်စိတ်ကိုမနေထိန်တာထိန်တာပြီးတော့အိမ်လေးရောက်ကိုစားအောင်လည်းဖွင့်ဖို့ငိုပါလေရောဆိုဗလာအဲ့လိုအရန်ချိန်တယ်ဟမ်းမိတ်လေးသူကိုယ်တိုင်ကိုယ်ကိုယ်တိုင်ရေးထားလေးလာရမလားအရင်မကြည့်ကိုယ်တိုင်ရေးထားတဲ့အဲ့ hand writing letter လေးဗလာအဲ့လိုစောက်လေးအရန်ချိန်တယ်ဆိုသူကအဲ့လိုပေးရဲဆိုဗလာလေးမပြောပြတတ်ဘူးဗလာတခါမှအဲ့လိုမပေးဘူးဘာသူမှလေးစောက်လေးလောက်ပြီးစောက်ထဲမှာဟိုကသူကသူဘဲကဘလောက်ချစ်တဲ့အကြောင်းလေးသူဘဲကဘလောက်ဒီတန်ဖိုးထားလဲဘဲကသူတော့ဘလို့လူပါအဲ့လိုမျိုးကွာရေးပေးထားရဲကျတော့လည်းအရန်ချစ်တယ်ကျေးဇူးတော်အများကြီးတင်တယ်ဟိုဘယ်လိုပြောမလဲတူတော့လည်း surprise လေး now တခြားဟာလေးထပ်လုပ်ပေးဖို့ရှိပါတယ်ဟုတ်တယ်ဘယ်လိုတော့ခင်လာရကြပြီဒါပထမဆုံးသူပေးဘူးတာအရင်တော့ကတော့ဘယ်လိုပြောမလဲကိုယ့်ကကိုဟိုဘယ်လိုပြောမလဲဒါလေးကြိုက်တယ်ယူဝဲအဲ့လိုမျိုးပေးရပါတော့ဒီဟာကတော့ तू ကမထင်မှတ်ထားတဲ့အချိန်မှာဟို तू ကတော့ပြောရဲဘယ်ကိုပေးစရာလေးရှိရလို့ပဲပြောရပါတော့ဒါပေမဲ့ဘာလဲဆိုတာမပြောဒါမဲ့အရန်တော့ surprise ဖြစ်သွားတယ်။အရန်လည်းအံ့ဩသွားတယ်။အရန်လည်းပျော်တယ်။ကိုယ့်ကိုယ်လည်းအရန်ကံကောင်းတဲ့တယောက်လိုခံယူရတယ်။တော့ဘယ်ထက်တငယ်ချင်းထက်ပိုပါရဲ့။တငယ်ချင်းထက်အဆောက်အအုံများစွာပိုတယ်။မိသားစုလိုပဲဘယ်လိုရောလဲ။သူ့မိဖေနဲ့လည်းအရန်ခင်နေတယ်။သူ့ရဲ့ဟိုဘယ်လိုပြောမလဲ။သူမျိုးသားဘက်ကလူတွေနဲ့လည်းအရန်ခင်တယ်။သူဘယ်လိုရောအမြဲတွားလာလို့ရှာနှစ်ယောက်ကလေဟိုဘယ်လိုပြောမလဲတငယ်ချင်းတော့မဟုတ်တော့ဘူးဘယ်လိုရထင်လဲမိသားစုဖြစ်သွားပြီမိသားစုဝင်တယ်လို့ဖြစ်သွားပြီဘယ်လိုရအဖေအမေနဲ့လည်းအရင်ရင်းနေရလေအကောင်လုံးကသူ့အမေဆိုလို့ရှင်ပြောရဲသူတမီးနောက်တစ်ယောက်ထပ်ရရပေါ့နော်ဘယ်လိုရရတော့ဆိုဘယ်လိုရတငယ်ချင်းထပ်ပိုတယ်ဆိုမိသားစုဖြစ်သွားပြီမိသားစုဝင်တယောက်ဘယ်လိုသူ့ရဲ့မိသားစုဝင်တယောက်သူကဘယ်မိသားစုဝင်တယောက်အဲ့လိုဖြစ်သွားပြီဟုတ်